အလုံးမဲမဲလာပါခင်ဗျာစိုးထုံးပါမိုက်တယ်မြမာရဲ့တန်ညူးဆီစဉ်ကန္နာကနေပြီးတော့ပြန်လဲကျုပ်လိုက်ပါတယ်ဒီနေ့ကျွန်တော်ပြပြပေးသွားမယ့်တည်ရင်းလေးတွေကတော့ရောင်းချခဲ့တဲ့အချိန်10မိနစ်တွင်မှလည်းအလုံးရဲ့တသိန်းလောက်ရောင်းကုန်သွားခဲ့တဲ့ Redmi K30R under display camera စနစ်နဲ့လာမယ့် ZTE A20 5G အကြောင်းနဲ့ 6000mAh ဘက်ထရီနဲ့ပွဲထွက်လာတဲ့ Realme C20 အကြောင်းတွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဆက်လိုက်ကြတော့ပါ ပြခဲ့တဲ့ဈေးပိုင်းကမှဈေးဆက်ခဲ့တဲ့ Redmi K30 Ultra ကတရုတ်နိုင်ငံမှာစတင်ရောင်းချခဲ့တဲ့10မိနစ်အတွင်းမှာတည်းအလုံးရေသသိန်းလောက်ရောင်းချခဲ့ရတယ်လို့သိရပါတယ်။ဒါက Xiaomi တို့တို့တကယ်ကိုကြီးမားတဲ့အောင်မြင်မှုတစ်ခုပဲဖြစ်ပါတယ်။ Redmi K30 Ultra ရဲ့ display က6.67 inches ကျန်ရှိပြီးတော့ full HD+ AMOLED display ကိုတုံးပေးထားတဲ့ notch-less panhole တော့မပါတော့ဘူး pop-up selfie camera system ကိုတပ်ဆင်ပေးထားတဲ့အဲ့ဒီအတွက်ကြောင့်မို့ screen to body ratio ကလည်း92.7%အထိကိုရှိပါတယ်။ အဲ့ဆိုဒီအနေနဲ့ကတော့ MediaTek ရဲ့ Dimensity 1000 Plus 5G ချစ်ဆက်ကိုတုံးပေးထားတာဖြစ်ပြီးတော့ဘက်ရီအနေနဲ့ကတော့ 4500mAh ဘက်ရီအဲ့ဒီကောင်က 33W Fast Charging စနစ်ကိုလည်းထောက်ပံ့ပေးထားသေးတယ်။စပီကာအနေနဲ့ပြောရမယ်ဆိုရင် Dual Studio Speaker စနစ်ကိုတပ်ဆင်ပေးထားတယ်။ဖုန်းရဲ့နောက်ကျောဘက်မှာတော့ 64megapixel main camera လုံး 32megapixel ultra wide လုံး 5megapixel micro camera လုံးနဲ့ 2megapixel depth sensor တို့ကိုတပ်ဆင်ပေးထားတယ်။ Selfie camera အနေနဲ့ကတော့ 20megapixel pop-up selfie camera ကိုတပ်ဆင်ပေးထားပါတယ် Remi K308 ရဲ့ဈေးနှုန်းကတော့အနည်းဆုံး model အတွက်ကိုမြန်မာငွေ၄ဒိတ်ဝန်းကျင်တော့ကြားသိมาဖြစ်ပြီးတော့အနည်းဆုံး model အတွက်ကိုတော့မြန်မာငွေ၅ဒိတ်သုံးတောင်ဝန်းကျင်တော့ကြားသိมาဖြစ်တယ်လို့သိရပါတယ် ဒုတိယတဲ့ရင်ပုံအနေနဲ့ကတော့ under display camera စနစ်နဲ့လာမယ် ZTE A20 5G ရဲ့တဲ့ရင်ချက်လက်တွေထပ်ပေါ်လာတယ်ဆိုတဲ့တဲ့ရင်မှာဖက်ပေါ်လာတဲ့တဲ့ရင်ချက်လက်တွေရတော့ ZTE A20 5G ရဲ့ display က6.92 inch အကျယ်ရှိမှဖြစ်ပြီးတော့ full HD+ OLED panel ကိုသုံးပေးရမယ်လို့သိရတယ်။ OLED panel ဖြစ်သွားတာကြောင့်မလို့ fingerprint scanner အနေကတော့ under display fingerprint scanner နဲ့လာမယ်အဲ့ဒီအပြင်ကိုမှ32 megapixel selfie camera ကိုလည်း display ရဲ့အောက်မှာတပ်ဆင်ပေးရမယ်လို့သိရပါတယ် Java e <F> <Elliot> မှာကင်မရာလေးလုံးတပ်ဆင်ပေးထားပြီးတော့64 megapixel main camera တစ်လုံး8 megapixel ultrawide camera လုံးနဲ့2 megapixel depth sensor 2 megapixel macro camera ဆိုပြီးတော့ကင်မရာလေးလုံးကိုတပ်ဆင်ပေးထားတဲ့ SoC အနေနဲ့ကတော့ Snapdragon 765G ကိုတုံးလာနိုင်တယ်လို့သိရပြီးတော့ battery အနေနဲ့ကတော့4120 mAh battery ကိုတပ်ဆင်ပေးထားမယ်လို့သိရတယ်။ Android 10စနစ်ကိုအခြေခံထားမှာဖြစ်ပြီးတော့ branding တွေကတော့ storage 64GB RAM 8GB storage 128GB နဲ့ range 26ဆိုရ256ဆိုပြီးတော့ໂຕမျိုးရွေးချယ်ဝင်နိုင်မယ်လို့သိရပါတယ်ဆိုတော့ကျွန်တော်တို့ဒီသတင်းချက်လက်တွေကတကယ်ကောင်းမှန်ပါ့မလားဈေးွက်ထဲမှာတော့ under display camera စနစ်နဲ့ဝယ်လို့ရတဲ့ပထမအဦးဆုံးဖုန်းက ZTE A25G မြားဖြစ်နေမလားဆိုတာကတော့မကြခင်မှာသိရအောင်ပါပဲဖြစ်ပါတယ် နောက်ဆုံးတရင်ဒီပုတ်အနေးကတော့ 6000mAh ဘက်ထရီသုံးထားပေးတဲ့ Realme C2 ကို Indonesia နိုင်ငံမှာစတင်မိတ်ဆက်ခဲ့တယ်ဆိုတဲ့သတင်းမှာကျွန်တော်တို့မြန်မာနိုင်ငံမှာတော့မကြာသေးခင်ကမှ Realme C11 ကိုမိတ်ဆက်ခဲ့တာဖြစ်တဲ့အဲ့ဒီကောင်ကတော့ 5000mAh ဘက်ထရီနဲ့ပါအခု Realme C2 မှာတော့ 6000mAh ဘက်ထရီဖြစ်တဲ့ SoC အနေနဲ့ကတော့ MediaTek Helio G35 ကိုသုံးပေးထားတယ်လို့သိရတဲ့ RAM အနေနဲ့ကတော့ 3GB Storage အနေနဲ့ကတော့ 32GB ဖြစ်တဲ့ Storage မလောက်တဲ့သူတွေတွေကလည်း Micro SD Card ကိုထိုက်ပြီးတော့ဆိုက်လို့ရတယ်လို့သိရတယ် job မှာက300တက်ဆင um ်ပ um um, ေးထားပြီးတော့30 megapixel main camera လုံး2 megapixel micro camera လုံးနဲ့2 megapixel mono camera လုံးဆိုပြီးတော့အလုံးလုံးတက်ဆင်ပေးထားတယ်။ selfie camera အနေနဲ့ကတော့5 megapixel selfie camera စင်းနဲ့တက်ဆင်ပေးထားပြီးတော့ wireless drone အနေနဲ့တွဲရမှာဖြစ်ပါတယ် display အနေနဲ့ကတော့6.5 inch ကြီးရှိမှဖြစ်ပြီးတော့ IPS LCD panel display ကိုတုံးပေးထားတဲ့ဒီဖုန်းမှာ6000 mAh battery ပါတယ်လို့ပြောပေမဲ့လို့အသွင်းနဲ့စနစ်အနေနဲ့ကတော့10ဝက်စနစ်နဲ့ပဲရရနိုင်မယ်ဈေးနှုန်းအနေနဲ့ကတော့မြန်မာငွေ3,900လောက်အကြမ်းတင်မယ်လို့ပြောရင်းနဲ့ပဲကျွန်တော်ရဲ့တင်ပြအစီအစဉ်ကိုဒီမှာအဆုံးသတ်လိုက်ပါတယ်ကြည့်ရှုအားပေးကြတဲ့အတွက်လည်းကျေးဇူးများအိတ်တင်ပါတယ်ဗျာ